supernatural healing season ကနေကြိုးစားပါတယ်ကဘာရဲ့မှာရှိကြတဲ့ဘုရားကိုချစ်ကြတဲ့ညီကုံတော်မအယောက်ချင်းစီတိုင်းဘုရားရဲ့တကူတော်နဲ့ဘုရားရဲ့တုတ်တိချင်းကိုမျှော်လင့်နေညီကုံတော်မအယောက်ချင်းစီတိုင်းကြိုးစားပါတယ်ဒီနေ့ကသင်ကျမ်းမာမယ့်နေ့ကောင်းကြီးခံစားမယ့်နေ့ဘုရားတကူတော်ကိုသင်ရဲ့တတ်တာထဲမှာမြည်ဆန်းရမယ့်နေ့ဖြစ်ပါတယ်ဒီနေ့ဘုရားသခင်ရဲ့အံ့ဩဖွယ်ရကောင်းတဲ့အမှုရာတွေကိုကဘာအေးရဲ့မှာဘုရားသခင်ပြုနေပါတယ်ဒီအချိန်မှာပို့ပြီးတော့ဘုရားရဲ့အနာရောဂါငြိမ်းချင်းဟာလူတိုင်းအတွက်အယံကိုအရေးကြီးနေပါတယ်လူတွေဒီနေ့လောကမှာရှည်ရှင်းလို့မရတဲ့ကုသလို့မရတဲ့ယောဂါတွေကိုဘုရားသခင်ရဲ့တကူတော်ဟာပေးပြောင်းနိုင်တယ်ဘုရားသခင်ရဲ့တကူတော်ဟာတတ်နိုင်တယ်ဆိုတာတတ်တည်ပြရမယ့်အချိန်ဖြစ်ပါတယ်ဒီနေ့ညီကုံမတော်မတွေလောကမှာကျွန်တော်တို့ဝမ်းနည်းစရာစိတ်ပျက်စရာအားငယ်စရာမလိုပါဘူးဘုရားသခင်ဟာမနေ့ယနေ့နောင်ကာလမပြောင်းလဲတဲ့ဘုရားဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျမ်းမာခြင်းကိုဘုရားအပ္ပတားထဲမှာဘလို့လက်ခံရရှိမလဲဆိုတာအပတ်တိုင်းကျွန်တော်ဝင်ကနေပါဒီနေ့လေလူကာခန်းကြီး73အငယ်71ကနေနောက်ပိုင်းမှာရှိတဲ့38နှစ်လုံးလုံးခါကိုင်းပြီးတော့ကိုအလင်းမဆက်နိုင်တဲ့အမျိုးသမီးတယောက်ကြောင့်ကိုကျွန်တော်ဝင်ကကျင်ပါတယ်ဒီနေ့ဒါကအရန်အရေးကြီးပါတယ်ညီကောင်မတော်မတွေဒီအမျိုးသမီးတနေ့ကျတော့သူကဥပုံနေမှာဗိမာန်တော်မှာယေရှုနဲ့တွေ့ပါတယ်တွေ့တဲ့အခါမှာယေရှုကအဲ့အမျိုးသမီးကိုယုံကြည်လားဆိုတာလည်းမမေးဘူးအဲ့ဒီအမျိုးသမီးဘက်ကနေဘာ response မှမလုပ်ဖဲနဲ့သူ့ကိုတခါတည်းအမိန့်ပေးလိုက်တယ်။သူ့အပေါ်ကိုလက်တင်ပြီးတာနဲ့တက်မချင်းကိုရောက်ဖို့အမိန့်ပေးလိုက်တဲ့အခါအံ့ဩစရာကောင်းတယ်။အဲ့ဒီအမျိုးသမီး38နှစ်ပတ်လုံးဒီခါကိုင်းပြီးတော့ကိုယ်ကိုအလင်းမဆက်နိုင်တဲ့အမျိုးသမီးဟာပြန်ဆက်နိုင်တယ်ဆိုတာတွေ့ရတယ်။နောက်ပိုင်းမှာအဲ့ဒီအရာကငွေ14-15စတက်ကိုဖိုင်ဘာတွေ့ရလဲဆိုတော့အဲ့ဒီအမျိုးသမီးကယုံကြည်သူနော်အာဗြဟံရဲ့သမီးဖြစ်တယ်ဆိုတာသူကိုဖော်ပြတယ်16နှစ်လုံးလုံးဒီယောဂဆွဲတယ်ဆိုတာပေါ်ပြတယ်တော့သူကဗိမ္မာန်တော်မှာဥပုံနေမှာယေရှုကအနာယောဂငြိမ်းနေဆိုတာပေါ်ပြတယ်ဟောကျွန်တော်တို့အပတ်တာထဲမှာအနာယောဂငြိမ်းဖို့အတွက်တစ်ခါတည်းကျွန်တော်ယုံကြည်ခြင်းလိုပါတယ်တစ်ခါတည်းကျွန်တော်ဘက်ကလည်းယုံကြည်ခြင်းမတုံ့ပြန်ပင်မဲ့ဒီအမျိုးသမီးက18နှစ်ပတ်လုံးယောဂဆွဲပင်မဲ့စိတ်တက်မကြဘဲနဲ့ဖခင်ရဲ့မျက်မှောက်တော်မှာနှုတ်ကပတ်တော်တိုင်းဥပုံနေတိုင်းဖခင်ရဲ့မျက်မှောက်တော်မှာနှုတ်ကပတ်တော်ကိုသွားခံယူရဲဆိုတာတွေ့ရတယ်တခါတလေကျွန်တော်တို့ဘုရားမှာမြရားရဲ့မျက်မှောက်တော်သွားတယ်ဖရားကြောင်းသွားတယ်ဆုတောင်းတယ်အစာရှောင်တယ်အလူငွေပေးတယ်ဘာမှမဖြစ်လာတဲ့အချိန်တွေရှိပါတယ်ဒီအမျိုးသမီးက18နှစ်လောက်ပတ်လုံးသူ့ရဲ့ခန္ဓာကိုယ်ကကျန်းမာခြင်းမခံစားပေမဲ့လုံးဝနောက်မဆုတ်ဖဲနဲ့သစ္စာရှိရှိနှုတ်ကပတ်တော်တိုင်းဥပုံနေကိုသွားတယ်သစ္စာရှိရှိဖရားရဲ့ဗိမ္မာန်တော်တရားစရက်ကိုသွားတယ်အမြဲတမ်းသစ္စာရှိရှိကိုးကွယ်တယ်တရက်ယေရှုခရစ်တော်နဲ့တွေ့တဲ့အခါမှာသူ့ရဲ့တစ္ဆာရှိခြင်းကိုသူ့ရဲ့ယုံကြည်ခြင်းနဲ့ပြုမှုခြင်းကိုယေရှုကဂုဏ်ပြုတယ်။အာဗြဟံရဲ့သမီးလိုဂုဏ်ပြုတယ်။ဒါဒီမကပဲနဲ့သူ့ကျမ်းမာခြင်းကိုဘုရားသခင်ကသူ့ရဲ့အပ္ပတတယ်မှာခံစားစီ။ဆောက်တဲ့တင်ဘလိုပဲကတနာကြုံကြုံ။တင်ဘလိုပဲအနာရောဂါကြုံကြုံ။တစ္ဆာရှိရှိဘုရားရဲ့မျက်မှောက်တော်ကိုတိုးဝင်မှာ။ဘလို့အခြေအနေတွေကတင့်ကိုချင်းချောက်ချင်းချောက်တင့်ဘက်ကနေတော့ဘုရားနဲ့ပတ်သက်ပြီးတော့မပြတ်ကွက်ပါစေနဲ့။နှုတ်ကပတ်တိုင်းဆက်အသက်ရှင်မှာအချိန်တစ်ခုရောက်လာလိမ့်မယ်။အဲ့ဒီအချိန်ကသင်ကျမ်းမာမယ့်အချိန်ကောင်းကြီးရမယ့်အချိန်ဖြစ်တယ်။ဒါကြောင့်ဒီနေ့အရေးကြီးဆုံးကဘာလဲ။အဲ့ဒီအမျိုးသမီးကယေရှုခရစ်တော်ရှိတဲ့ယေရှုခရစ်တော်အနာရောဂါငြိမ်းခြင်းနဲ့အမှုတော်ဆောင်နေတဲ့အသင်းတော်တရားစရက်ကိုသွားမိလို့ဖြစ်တယ်။တရားစရက်တွေအများကြီးရှိပါတယ်အဲ့ဒီကာလမှာ။ဒါပေမဲ့ယေရှုခရစ်တော်ရှိတဲ့တရားစရက်ကိုသွားမိတဲ့အတွက်အဲ့ဒီအမျိုးသမီးကအနာရောဂါငြိမ်းခြင်းရပါတယ်။ကြောင့်ဒီနေ့ဒီကာလမှာဖခင်ရဲ့ဝိညာဉ်တော်လှုပ်ရှားနေတဲ့အနာရောဂါငြိမ်းခြင်းနမိတ်လက္ခဏာဖြစ်နေတဲ့ဖခင်မျက်မှောက်တော်ဖျားရည်အတင်းတော်ကိုသွားတက်ဖို့လိုတယ်။အဲ့ဒါကလှုပ်ဝက်ချက်ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကနှစ်ပေါင်းများစွာကြာတယ်ဘာမှနမိတ်လက္ခဏာမဖြစ်ဘူး။ဘာဖြစ်လို့လဲ။နမိတ်လက္ခဏာကိုယုံတဲ့အတင်းတော်ကိုသင်မသွားမိလို့လည်းဖြစ်ပါလိမ့်မယ်။ကြောက်ဒီနေ့ဒီအမျိုးသမီးကယေရှုနဲ့နှစ်ဖူးတွေ့ဒူးတွေ့တွေ့တဲ့တခဏချင်းထဲမှာယေရှုရဲ့နာယောဂငင်းခြင်းနဲ့အမှုတော်ဆောင်နေတဲ့တရားစီရက်မှာသွားမိတဲ့အချိန်မှာဘာဖြစ်လာလဲဆိုတော့သူ့အပေါ်မှာကြမ်းမာခြင်းတစ်ခုတော့တက်ရောက်နေတယ်။ကြောက်ဒီနေ့ဒီအစီအစဉ်ကိုသင်ကြည့်တဲ့အခါတရားအစီအစဉ်နဲ့ကြည့်ရတယ်မတူပါဘူး။ဒီအစီအစဉ်ကယေရှုရဲ့တကူတော်နဲ့အနာငင်းခြင်းအမှုဆောင်ခြင်းကိုစေလွတ်နေတဲ့နေရာဖြစ်ပါတယ်။ပြီးခဲ့တဲ့ပတ်သင်းဝင်နေဒီမှာကျွန်တော်အတင်းတော်မှာတက်တိခန်းနဲ့ဒီအစီအစဉ်ကိုကြည့်နေရင်းနဲ့အစာရင်ယောဂနှစ်ပေါင်းများစွာမပြောင်းမနေတဲ့အစာရင်ယောဂကိုဆူတောင်းပေးတဲ့ကသူ့အစာရင်ယောပုံမှန်သူလက်တည်ပြီးဆူတောင်းတော့ချက်ချင်းဘုရားသခင်ကစေဝါနဲ့ကုသလို့မပြောင်းနိုင်တဲ့ယောဂကိုဘုရားကပြီးပြောက်တယ်ဆိုတာတက်တိခန်းကျွန်တော်ကြားရပါတယ်။ကျွန်တော်မိတ်ဆွေအခုလည်းကျွန်တော်အားပေးခြင်းနဲ့ကိုယ့်ဘက်ကနေနံဝိညာဉ်၎င်းသစ္စာ၎င်း16ခွင့်နေပါ။ဘုရားပမအားကြီးပါနှုတ်ကပတ်တော်တိုင်းအသက်ရှင်ပါဖခင်ရဲ့မျက်မှောက်တော်ကိုမပြတ်မကွက်သွားပါကိုးကွယ်ပါဖခင်ကအချိန်တန်တဲ့ကတင့်ပေါ်မှာတင့်ရဲ့တစ္ဆာရှိခြင်းနဲ့အာဗြဟံလိုကြီးမားတဲ့ယုံကြည်ခြင်းနဲ့
အသက်ရှင်နေတဲ့မှာဖျားအကောင်းကြီးပြီးမှာဖြစ်တယ်အာဗြဟံကတာယာဖို့25နှစ်လုံးယုံခဲ့တာဖြစ်တယ်25မိနစ်မဟုတ်ဘူး25နှစ်ဖြစ်တယ်ဒီအမျိုးသမီးကလည်း तू ကြမ်းမာဖို့18နှစ်လုံးလုံးသစ္စာရှိရှိဖျားနေမှတော့တိုးဝင်ခဲ့တာဖြစ်တယ်အချိန်ရောက်လာတယ်ဒီခါလေးကြာရင်ကျွန်တော်တို့တက်တာမှာချက်ချင်းမဖြစ်ရင်လည်းစိတ်သက်မချပါနဲ့ဖျားရဲ့တကူတော်ကဘယ်တော့မှနောက်မချပါဘူးဆိုတော့ဝင်ငှချင်ပါတယ်ဒီနေ့ကျွန်တော်ဆူတောင်းပေးခြင်းနဲ့အနာရောဂါရှိတဲ့ပုံမှာလက်တင်ထားပါခေါင်းတိုက်တဲ့သူတွေလက်တင်ထားပါခေါင်းပုံမှာခါနာတဲ့သူတွေခါပုံမှာလက်တင်ထားပါကျွန်တော်မြင်ရတယ်ကျွန်တော်ထဲမှာဘုရားသခင်နိုးစော်တယ်အထူးသဖြင့်ဘုရားသခင်ကအယိုးအစ်စ်တွေနဲ့ပတ်သက်ပြီးကြမ်းမာခြင်းပေးမယ်လို့ကျွန်တော်ဘုရားသခင်ပေါ်ပြတယ်နားနဲ့ပတ်သက်ပြီးဒီနေ့မှာဘုရားသခင်ကြမ်းမာခြင်းပေးလိမ့်မယ်တင်းနားပေါ်လက်တင်ထားပါဘုရားကနားကိုပြန်ဖွင့်ပေးလိမ့်မယ်မျက်လုံးနဲ့ပတ်သက်တဲ့လူတွေဘုရားသခင်ကြမ်းမာခြင်းပေးလိမ့်မယ်အထဲထဲမှာအဆုံးနဲ့ပတ်သက်ပြီးတော့ကြောက်ကနဲ့ပတ်သက်ပြီးပြဿနာဖြစ်တဲ့သူဖျားကင်ကကျမ်းမာခြင်းပေးလိမ့်မယ်။ကျော်တည်းကနေဖျားတကူတော်ဆေးလွှတ်ခြင်းနဲ့ယေရှုနာမနဲ့ကောင်းချီးပေးတယ်။ဖျားရဲ့တကူတော်ဟာတင့်ပေါ်မှာပျောက်ဖို့ဖျားရဲ့အံ့ဩပေးကောင်နဲ့ကျမ်းမာခြင်းဟာတင့်ပေါ်မှာပျောက်ဖို့ဖျားသခင်ရဲ့တတ်နိုင်ခြင်းဟာတျောက်ဖို့ကျွန်တော်ဆုတောင်းပေးတယ်။ဖျားသခင်ဒီနေ့ယခုပင်တုတ်တီပါ။ယခုပင်အလုလုပါ။အနာရောဂါရှိသည်မြ။အနာရောဂါကိုဖြစ်စေတဲ့နတ်ဆိုးရှိသည်မြ။ယေရှုနာမဖေရှားတယ်။ယခုပင်ကျမ်းမာစေပါ။ဘုရင်တော်တုတ်တီပါ။အစ်ဖန်စင်ပေးပါ။စာရန်ဖြစ်စည်းတော်တာအလောင်းအစ်ဖန်စင်ပေးပါ။18နှစ်ပတ်လုံးယောဂါဆွဲတဲ့အမျိုးသမီးကိုကျမ်းမာစေတဲ့ဘုရားဟာယခုဒီအစီအစဉ်ကိုကြည့်နေတဲ့ညီကောင်မတော်မတွေပေါ်မှာတို့ထီစေပါယေရှုနာမနဲ့ကောင်းချီးပေးတယ်ယေရှုနာမနဲ့ကျမ်းမာစေတယ်ယေရှုနာမ၌ပဂတိတသာစေတယ်ယေရှုနာမနဲ့စတောင်းပါဖာအာမင်အာမင်ဘုရားကောင်းချီးပေးပါစေစံကြည်ပါဘုရားရဲ့ထူးခြားတဲ့တကူတော်တင့်ပေါ်မှာတက်ရောက်နေပြီဖြစ်တယ်ယေရှုနာမနဲ့ကောင်းချီးပေးပါတယ်အာမင်